ဘကိုးတိုင်းလက်ဗရန်မြို့ကတက်ခူကန်တစ်ခုကနေစတင်လောင်ကျွမ်းတဲ့မီးကြောင့်တက်ခူကန်ပါဝင်ဆိုင်ကန်သုံးကန်နဲ့အိမ်တလုံးမီးလောင်ကျွမ်းခဲ့ရပါတယ်ခမသာတင်ဆက်ထားပါရရှင်ဘကိုးတိုင်းတာယဝတီခရိုင်လက်ဗရန်မြို့မြို့မရက်ကွက်ကလမ်းမတော်လမ်းနဲ့ပြကုန်းလမ်းတောက်မှာဖေဖော်ဝါရီလ28ရက်နေ့ကမီးလောင်ခဲ့တာပါစံပို့ထုတ်တဲ့ခုခံကဖွင့်ထားတဲ့ပံကာဟာအပူလုံးကဲပြီးမိစတင်လောင်ကျွမ်းခဲ့တာဖြစ်တယ်လို့ပြောပါတယ်။တရင်ရရချင်းမကျွန်တော်ဒီမိသက်ကားလေးနဲ့အကုန်လုံးလူစုပြီးတော့ကျွန်တော်ထွက်တယ်ထွက်တဲ့ချိန်မှာကျွန်တော်၄နာရီ၅မိနစ်လောက်မှကျွန်တော်ရောက်ရှိပြီးတော့ငိမ့်တက်တယ်အဲ့ဒီမှာကျွန်တော်မိသက်ကားဗနစီထွက်လဲဆိုတော့ကျွန်တော်တို့ကအရန်တန်တွေကားတွေပါဝင်ကျွန်တော်တို့မိသက်ကား6စီးနဲ့ကျွန်တော်တို့တန်တွေအရန်အင်အားစုစုပေါင်းကျွန်တော်တို့ဒီကနေပြီးတော့80လောက်ထွက်တယ်ပေါ့80လောက်ကိုကျွန်တော်တို့အဲ့မှာတာဝတီမိသက်ကား2စီးကအကူလာတဲ့အင်အားနဲ့ဆိုတော့ကျွန်တော်တို့တန်တေးအင်အားအရင်စုစုပေါင်းကျွန်တော်တို့80လောက်ကျွန်တော်တို့ရောက်ရှိပြီးတော့မြင်းကြီးတက်ခဲ့တယ်ကျွန်တော်တို့အဲ့ဒီမှာကျွန်တော်တို့ဒီကလည်းပဲအဆောင်မရှိဘူးမရှိတဲ့ပြင်ပန်ဟာရဲလည်းပဲသူတို့ဖွင့်ထားတယ်ဖွင့်ထားတဲ့အခါမှာသူတို့အဲ့မှာကျွန်တော်တို့အပူလုံခဲ့ပြီးတော့မီးလောင်တယ်လို့ကျွန်တော်တို့မနေ့ကကျွန်တော်တို့နေနဲ့မီးလောင်မှုစုံစမ်းဖို့ရရှိပါတယ်ဒါအပြင်တည်တင်းရရှိမှုနောက်ကြတာမိသက်ကာလာတဲ့လမ်းတဒါဟောင်းမှာမောင်းတန်ပိတ်ထားတာဒီကြောင့်လဲလမ်းမှာကြန့်ကြာခဲ့ရတယ်လို့လည်းပြောပါတယ်ညနေ9နာရီလောက်ကစတင်လောင်ကျွမ်းခဲ့တဲ့မိကိုညနေ9နာရီလောက်မှမိငင်းတာနိုင်ခဲ့ပါတယ်9နာရီ45လောက်မှာတဲခုကန်ဒီလိုတော့တဲခုကန်ရဲ့အပေါ်ရကနေပြီးတော့ကျွန်တော်တို့မိကိုလုံးလေးထွက်လာတာတွေ့တယ်အဲဒီကနေမှကျွန်တော်တို့မိစတင်လောင်ကျွမ်းဖြစ်ပါတယ်ကျွန်တော်တို့စရောက်တော့အပေါ်တဲ့ကိုမိလောင်တယ်မိလောင်တယ်ကျွန်တော်တို့ဝိုင်းဝန်းညင်းတက်ဖို့လို့တော့မိကများနေတော့ကျွန်တော်ညင်းလို့မရတော့ဘူးဒေးကိုလည်းကိုကျူကျူကြီးတို့ဟိုဘက်ပိုင်းကိုလည်းကူးတယ်ဒီဘက်ကတော့မိညုံကရိုက်နေတယ်ပေါ့အဲဒီချိန်မှာကျွန်တော်မျိုးနဲ့မိတဲ့တက်ဖွဲ့ရောက်လာပြီးတော့မိငင်းနေတာကျွန်တော်ရောက်ကလူငယ်တွေရောအကုန်လုံးဝိုင်းဝန်းပြီးတော့ငိမ့်တာပေါ့နော်။ရက်ွက်နေပြည်သူတချို့ကတော့အမှန်တကယ်အကူအညီပေးတာတည်းရှိပေမဲ့တချို့ကတပ်ပုံရိုက်တာတည့်ရှုနေသူတွေများတာကြောင့်လဲမိငိမ့်သားရမှာအနောက်ရှက်တွေဖြစ်ခဲ့ရတယ်လို့လဲမိသားတော်ဝင်ရှိသူတူကပြောပါတယ်။မိကြောက်စားတော့ဆိုင်တဆိုင်တက်ခုခန်းတစ်ခုလက်ဖက်ရည်ဆိုင်တဆိုင်နှထအိမ်တစ်လုံးစပင်ညဆိုင်တဆိုင်နဲ့မုတ်ဆိုင်တဆိုင်လဲမိလောင်ခဲ့ပါတယ်။မိလောင်တာနဲ့ပတ်သက်ပြီးချောစင်နေစားတော့ဆိုင်နဲ့စံပူထွန်းတက်ခုခန်းမန်နေဂျာကိုတပ်တမ်းမြို့နယ်မြို့မရဲစခန်းကအမှုဖွင့်ပြီးအရေးယူဆောင်ရွက်နေပါတယ်။ကျွန်တော်ခွန်ပါတာပါ